အားလုံးပဲမင်္ဂလာပါခုချိန်မှာတစ်ခါတဖန်ပြီးတော့ဤကဲ့သို့ပြန်လည်တွေ့ဆုံရသောခွန်ကူပေးသောကြောင့်ခရရှင်ဂုံတော်နာမတော်ကိုချီးမွမ်းပါတယ်ရှေးဦးစွာတန်ရှင်းသောဝိညာဉ်တော်ကိုခေါ်ဖိတ်ကြပါစို့ထက်ကောင်းကင်ပေါ်၌ရှိတော်မူသောထာဝရမြတ်စွာဘုရားသခင်ခရရှင်ဂုံတော်နာမတော်ကိုချီးမွမ်းပါ၏အကြောင်းမှာဤနေ့၌ခရရှင်တစ်ခါမှမမြင်ဘူးသောနေ့ရက်တရက်ကိုပြန်လည်ပေးသနာတော်မူသောကြောင့်ခရရှင်ဂုံတော်နာမတော်ကိုချီးမွမ်းပါ၏ဒီအချိန်တိုင်းအတွက်လို့ကိုယ်ကျေးဇူးတင်ပါတယ်။ကိုရှင်ဤအချိန်တိုင်း၌ကျမတို့အလယ်၌တန်ရှင်သောဝိညာဉ်တော်ဖြင့်ပါရှိပေးသနာတော်မူပါ။ပြောကြားသွားသောစကားလုံးတိုင်းသည်ကိုရှင်ဂုံတော်နာမတော်ကိုချီးမွမ်းထိုက်သောအရာများဖြစ်စေနိုင်ပါမည်ကြောင်းအလွန်မြတ်တော်မူသောသာရမေရှုနာမတော်ကိုမြည်ပြု၍ယူသည်လေးမျက်ချင်းများစွာဖြင့်ဆုတောင်းကြပါဖပါဖျာသခင်။အာမင်။ချစ်တော်ညီကိုမောင်နှမပေါင်းတို့ရှင်ဒီကနေ့မှာကျမတို့အနေနဲ့တမာကျမ်းစာမှာရှိတဲ့ဣဇရမတ်စာကိုပြန်ပြီးတော့လေ့လာကြမှာဖြစ်ပါတယ်အထူးသဖြင့်ဣဇရမတ်စာခန်းကြီး6အငယ်7ကိုဖတ်ပြခြင်းပါတယ်ဂျေရုရှလင်မြို့ဤဖျားအိမ်တော်ကိုကျိုးပဲ့ပျက်စီးစေခြင်းကဖြစ်သောရှင်မယင်နှင့်စီးရဲသားအပေါင်းတို့ကိုထိုအရက်၌နာမတော်တည်စေသောဖျားသခင်သည်ဖြစ်စီတော်မူပါစေသောငါဒါရီသည်အမိန့်တော်ကိုပေး၏အမိန့်တော်အတိုင်းအလင်းအမြန်ပြုစေဟုပေးလိုက်သည်ပြီးတဲ့အတိုင်းပဲအင်ပါယာတွေဆိုတာတစ်ခါပေါ်လိုက်တစ်ခါကြောက်လိုက်ဆိုပြီးတော့အဖြစ်ပြက်တွေတမိုင်းမှာကျွန်တော်တို့တွေ့ရတယ်တစ်ခါတလေအင်အားကြီးသွားလိုက်ပြန်ကျရှုံးသွားလိုက်နောက်အင်ပါယာတစ်ခုပေါ်လိုက်ပြန်ကျရှုံးလိုက်ဆိုပြီးတော့အမျိုးမျိုးဖြစ်ပြက်နေပါတယ်တမိုင်းမှာဒါပေမဲ့ကျွန်တော်တို့သိထားမှာကတော့ဖျားသခင်ရဲ့အင်ပါယာဟာဘယ်တော့မှမကျရှုံးဘူးဆိုတာတွေ့ရမှာဖြစ်ပါတယ်။တမန်ကျမ်းစာမှာကြည့်တဲ့ခါကျတော့ဣသေလလူမျိုးယူဒလူမျိုးတွေဟာသူတို့ရဲ့တိုင်းပြည်ကိုဆွလို့ပြီးတိုင်းတစ်ပါးမှာပြည်နေနံခံရတယ်။ဒီလိုပြည်နေနံခံရတဲ့နေရာမှာသူတို့ကိုပြန်လာဖို့အတွက် Cyrus ကုရုမင်းကြီးကသူတို့ကိုသူတို့ရဲ့တိုင်းပြည်ကိုပြန်လာခွင့်ပေးတယ်။ဒါပေမဲ့တဖန်သူတို့ကိုဘယ်သူဒုက္ခပေးလဲဆိုတော့ကိုယ်ရဲ့သားခမ်းပစစ်ဆိုတဲ့မင်းသားကနေပြီးတော့သူတို့ကိုတဖန်ဗိမာန်တော်လွတ်လွတ်လပ်လပ်တိဆောက်ခွင့်မပေးအောင်ပြန်ပြီးတော့ဒုက္ခပေးတယ်ဆိုတာတွေ့ရတယ်။ဒါပေမဲ့လူအသက်တာဆိုတာအမြဲတမ်းမတည်မြဲပါဘူး။ခမ်းပစစ်စာဧကတုပီကနေပြီးတော့မေတော်ပေါ်တာမိတို့ပြန်သွားတဲ့ချိန်မှာစစ်ပွဲကနေပြန်သွားတဲ့ချိန်မှာ BC 523ပတ်ဝန်းကျင်မှာလမ်းမှာပဲနိုင်ရဆန်ခဲ့တယ်ဆိုတာကိုတွေ့ရပါတယ်သူခက်ကာလမှာဆိုလို့ရှင်ရှင်ဘရင်တပါနိုင်ရဆန်တဲ့ခါကျတော့သားတော်တွေကနန်းတက်တဲ့ထုံးစံရှိတယ်ဒါပေမဲ့ဒီမှာထူးခြားတာကတော့ကုရုစိုင်းရပ်စ်မင်းဆုံးသွားတဲ့ခါကျတော့သားတော်ကမ်ဘစ်စစ်တက်လာတယ်ဒါပေမဲ့ကမ်ဘစ်စစ်ကွယ်လွန်အနေဆရောက်သွားတဲ့ခါကျတော့ဘသူနိုင်ရဆန်ပြီးနောက်ပိုင်းမှာဘသူတက်လာလဲဆိုတော့မထင်မမှတ်ပဲနဲ့သူရဲ့တိုင်းပြည်မှာအသက်ကြီးတဲ့လူတွေမူးမတ်တွေဝန်ထမ်းတွေအားလုံးရဲ့သဘောတူညီမှုနဲ့သူတို့ရဲ့စစ်ဘူချုပ်ကြီးဟာဒီနေရာမြင်းကြီးနေရာကိုတက်လာတယ်ဆိုတာတွေ့ရပါတယ်။အဲ့ဒီပုဂ္ဂိုလ်ကတော့ဒါရီမင်းပဲဖြစ်ပါတယ်။ဒီဒါရီမင်းဆိုတဲ့ပုဂ္ဂိုလ်တက်လာတဲ့ခါကျတော့တဲ့သူဟာဘူချုပ်ကြီးတူဖြစ်တဲ့တွေ့တိုင်းပြည်ကိုကောင်းကောင်းစနစ်ကြကြအုပ်ချုပ်နိုင်ခဲ့တယ်ဆိုတာတွေ့ရပါတယ်တဲ့ဒီဘုံချုပ်ကြီးဟာဆိုလို့ရှင်ဘရင်ဖြစ်လာတဲ့အခါကျတော့တဲ့အထက်တန်းလွှာတွေမိသားစုတွေရဲ့သဘောကျမှုပံ့ပိုးမှုတွေရရှိတယ်တဲ့တိုင်းပြည်တော်တော်များများမှာရှိရင်တချို့ကမကြိုက်ပေမဲ့ဒီမင်းကြီးကိုတော်တော်များများသဘောကျတယ်ဆိုတော့တွေ့ရပါတယ်ဒါရီမင်းကြီးဟာ BC 522ကနေပြီးတော့480ကျောက် BC ကြားမှာအုပ်ချုပ်ခဲ့တယ်ဆိုတာတွေ့ရပါတယ်သူနန်းတက်ပြီးနောက်ပိုင်းမှာဆိုလို့ရှင်မင်းမျိုးမျိုးနွယ်မဟုတ်ပေမဲ့တိုင်းပြည်ကိုစီမံနိုင်တဲ့အတွက်တိုင်းပြည်ရဲ့စားဝတ်နေရေးတွေအားလုံးကလည်းစီးပွားတက်ခဲ့ပါပဲ။ဒန်ယေလအခန်းကြီး6နဲ့အငယ်9မှာဖော်ပြထားတဲ့ဒါရီမင်းကြီးနဲ့မလွဲဘူးလဲပြောပြခြင်းပါတယ်။ဒါရီမင်းဟာနှစ်မျိုးရှိပါနှစ်ယောက်ရှိခဲ့ပါတယ်။ဒီပုဂ္ဂိုလ်ကတော့ဒါရီမင်းမဟုတ်ပဲနဲ့နောက်ပိုင်းမှာသူ့ရဲ့အုပ်ချုပ်မှုကိုသဘောကျတဲ့အတွက်မဟာဒါရီမင်းကြီးဆိုပြီးတော့နာမည်ကြီးလာခဲ့ပါတယ်။တီဒါရီမင်းကြီးထံမှာတနေ့ကျတော့စာတစ်စောင်ရောက်လာတယ်။
ခုခက်စကားနဲ့ပြောမယ်ဆိုရင်ပြစ်စာတိုင်စာလို့ပြောရမှာပေါ့ဒီကဘာပတ်ဝန်းကျင်မှာရှိတဲ့တိုင်းသူပြည်သားတွေသူရဲ့တိုင်းပြည်မှာရှိတဲ့ပုံကိုယ်တွေဒီလူတွေကဖရဲသခင်ရဲ့လူမျိုးတော်စုဖြစ်တဲ့အနှဲငယ်သောအုပ်စုတွေကိုတိုက်တဲ့တိုင်တဲ့စာတွေပဲဖြစ်ပါတယ်အဲ့ဒီစာထဲမှာဘယ်လိုရေးထားလဲဆိုတော့ဒီယေရုရှလင်ဗိမာန်တော်ကြီးကိုပြန်လဲပြီးတော့တိဆောက်ခွင့်မပေးဘူးအတွဲဆိုပြီးတော့စာလာတယ်ပြီးတော့သူတို့အခုစောင့်နေတဲ့စောက်လက်ကပါမစ်တကယ်ရှိရဲ့လားစောက်ခွင့်အသေးအချာမှန်ရှိမရှိကိုစစ်ဆေးပေးပါဆိုပြီးတော့စာရောက်လာတယ်အဲ့ဒီစာကိုဒါရီမင်းကြီးတွေ့တဲ့ခါကျတော့သူချက်ချင်းမဖြေသေးဘူးဟုတ်ပြီဒီစာကိုတေချာစစ်ဆေးရမယ်ဆိုပြီးတော့သူဖြေကြခဲ့တယ်နောက်ကျတော့အဲ့ဒီစာကိုအိဇရာမတ်စာအခန်းကြီးငါအငယ်ငါမှာပြန်ကြည့်တဲ့ခါကျတော့ဖယားသခင်သည်တဲ့ယူရာအမျိုးသားအသက်ကြီးသူတို့ကိုထောက်ရှုတော်မူ၏ဆိုပြီးတော့ဖော်ပြထားတယ်ဒီနေ့အတိုင်းပဲဒါရီမင်းကြီးဟာအဲ့ဒီမင်းမြတ်နဲ့စာကိုလက်ခံရရှိတာနဲ့တဲ့သူဟာချက်ချင်းဘာဘီလုန်ရဲ့ဘန္နာတိုက်တွေအားလုံးသူရှာတယ်ဘာဘီလုန်ရဲ့ဘန္နာတိုက်ထဲမှာစာတွေထည့်ထားတဲ့စာတိုက်ရှိတယ်အဲ့ဒီစာတိုက်ဘုံကိုသူဖောက်ပြီးတော့ရှိတဲ့စာတွေတခုပြီးတခုသူဖတ်တယ်အဲ့လိုရှောက်ဖွေဖတ်တဲ့ခါကျနောက်ဆုံးတကယ်ပဲတွေ့ရှိသွားတယ်အကြီးကြီးတဲ့စာရွက်စာတန်းကုရုမင်းကြီးကိုယ်တိုင်ကအမိန့်ထုတ်ပြန်ပြီးရေးထားတဲ့အမိန့်စာကိုသူတွေ့ရှိခဲ့တယ်တေချာသွားပြီခိုင်လုံသွားပြီဆိုတာသူတွေ့ရတယ်အစ္စရာမတ်စာခန်းကြီး6အငယ်1နဲ့5မှာဖြစ်စီအစ္စရာမတ်စာခန်းကြီး1အငယ်1ကနေပြီးတော့4ချာမှာဖတ်မယ်ဆိုလို့ရှင်ဒီစာကိုကောင်းကောင်းတွေ့ရပါတယ်အဲ့ဒီထဲမှာဒါရီမင်းကြီးကတဲ့ထို့နောက်ဒါရီမင်းကြီးဟာဘင်ခန်နဲ့အရာရှိအရာခံနဲ့အားလုံးကိုခေါ်ပြီးတော့ဒီစာကိုဖတ်ပြပေးတယ်ပြီးတော့သူကိုယ်တိုင်လည်းအမိန့်တစ်ခုကိုထပ်မံပြီးတော့ထုတ်ပြန်ပေးခဲ့တယ်တဲ့၎င်းအမိန့်ကတော့တဲ့ရှင်းလင်းပြတ်သားတယ်တူတူတုတ်တုတ်ပဲဒါပေမဲ့ရှင်းရှင်းလင်းလင်းရှုပ်မနေဘူးသူဘာပြောချင်လဲဆိုတာဖတ်လိုက်တာနဲ့သိရတယ်တဲ့အစ္စရာမတ်စာခန်းကြီး6ငွေခုနှစ်မှာထိုဖရာရဲ့အိမ်တော်တည်ခြင်းအမှုကိုမစည်းတားကြနဲ့ဒုတိယမြို့ဝင်နဲ့ယူရအမျိုးအသက်ကြီးသူတို့သည်ထိုအိမ်တော်ကိုမိမိနေရာ၌တီးပါစေဆိုပြီးတော့ဖော်ပြထားပါတယ်ဒါတိမကပဲနဲ့ဒါရီမင်းကြီးဆိုလို့ရှိရင်အဲ့ဒီဘေးင်ခံတဲ့အရာရှိတို့ကိုစောက်လို့ရင်းနဲ့ပတ်သက်တဲ့ပါမစ်တွေပေးတာမကပဲနဲ့လိုအပ်တဲ့ပစ္စည်းတွေပါသူ့နိုင်ငံတော်ဘာနာနဲ့ထုတ်ပေးဖို့သူအမိန့်ပေးလိုက်တယ်ပြီးတော့ဗိမာန်တော်မီးရှူရာမှာပူဇော်တကာအတွက်လိုအပ်တဲ့ဒိဋ္ဌန်တွေတိုးတွေစိတ်တွေပါသူထပ်ပြီးတော့ပေးတယ်ပြီးတော့ဗိမာန်တော်တိဆောက်နေတဲ့ဒီယူရာလူမျိုးတွေအတွက်စားနပ်ရိက္ခာတွေစံတွေဂျုံတွေဘာလီတွေအကုန်လုံးလူလီသမျှသူထောက်ပံ့နေဆိုတော့တွေ့ရတယ်တဲ့သူဟာအကျဉ်သူတွေဒါရမကပဲနောက်ဆုံးသူအမိန့်ထုတ်တာပါဘာဖြစ်သေးလဲဆိုတော့အစ္စရာမတ်စာခန်းကြီး6ငယ်7မှာဘယ်လိုဖော်ပြထားလဲဆိုတော့၎င်းဤအကျဉ်သူသည်ဤအမိန့်တော်ကိုညှင်းဆန်လင်ထူထူအိမ်မတစ်တိုင်ကိုနှုတ်ယူ၍စိုက်ပြီးမှသူ့ကိုလည်းဆွေးကြစေသူ့အိမ်ကိုလည်းနှောက်ချီးပုံဖြစ်စေဆိုသည့်အတိုင်းတတိပိချက်ကိုပါထုတ်ပြန်ပေးခဲ့တယ်။ဒီစောက်နေတဲ့လူတွေကိုစောက်ဖို့အားပေးတာစမ်းနှိတ်ခါနဲ့ပန့်ပိုးကွန်ရတာမကဘဲနဲ့ဒီလူတွေအနှောက်ယှက်ပေးတဲ့လူဟာတဲ့တစ်တိုင်မှာဆွေးကျူးချခံရမယ်တဲ့သူ့ရဲ့အိမ်ကိုလည်းနှောက်ချီးပုံဖြစ်အောင်လုပ်မယ်ဆိုပြီးတော့ပြင်းပြင်းထန်ထန်အမိန့်ထုတ်ပေးပါတယ်ဒါကတော့ဖះရှင်ရဲ့နာမတော်ကိုချီးမွမ်းတင်ပါတယ်ဒါရီမင်းကြီးဟာဖះကိုကိုးကွယ်တဲ့လူအသက်ရှင်တဲ့ဖះကိုကိုးကွယ်တဲ့လူမဟုတ်ခဲ့ပါဘူးဒါပေမဲ့ဖះသခင်ကသူ့ရဲ့နှလုံးသားကိုတွတ်ထိပြီးတော့ပြောင်းလဲလိုက်တဲ့ခါကျတော့ဒီမင်းကြီးရဲ့နှလုံးသားမှာဗိမာန်တော်တိဆောက်ဖို့အတွက်ပါမစ်ကိုပေးတာမကဘဲနဲ့လိုအပ်တဲ့စားနပ်ရိက္ခာတွေထောက်ပံ့ပေးတယ်ဆိုတာတွေ့ရပါတယ်ဖះသခင်ရဲ့လူစုတွေဟာအင်မတန်နဲပါတယ်ခေတ်ဆက်ဆက်မှာကြည့်မယ်ဆိုရင်ဖျားရွေးကုတ်ထားတဲ့လူတွေကအများမဟုတ်ပါဘူးလူနည်းစုလေးပဲဖြစ်ပါတယ်ဒါပေမဲ့ဖျားသခင်ကသူ့ရဲ့လူမျိုးတွေစုကိုဘယ်တော့မှအထီးချမ်းမဆန်စီခဲ့ပါဘူးအမြဲတမ်းကာကွယ်စောင့်ရှောက်ပေးတယ်သူတို့ရဲ့လုပ်ငန်းတွေတခါတလေအနောက်ရှက်နိုင်ငံကြီးခေါင်းဆောင်တွေဖြစ်ဖြစ်ဒီပတ်ဝန်းကျင်မှာဖြစ်ဖြစ်အနောက်ရှက်တွေအများကြီးစူးစမ်းပြီးတော့နှောက်ရှက်ကြပေမယ့်ဖျားသခင်ကအချိန်တန်အမြဲတမ်းနေလန်အမျိုးမျိုးနဲ့နေလန်ပေါင်းတထောင်နဲ့ကာကွယ်နိုင်ပြီးတော့လမ်းဖွင့်နိုင်တယ်ဆိုတာကိုတွေ့ရပါတယ်ချစ်တော်ညီကိုမောင်နှပါပေါင်းတို့ကျမတို့အနေနဲ့နောက်ဆုံးသောကာလမှာဒီလိုပဲအဆောက်အုံကိစ္စနဲ့ပတ်သက်ဖြစ်ဖြစ်ဘယ်အမှုကိုမဆို
လှုပ်ဆောင်နေတဲ့အတွက်ဖျားမှုရဲမှုတော်ထမ်းဆောင်တဲ့ခါမှာအမြဲတမ်းပန်းခင်းသောလမ်းကိုလျှောက်ရမှာမဟုတ်ပါဘူးတခါတလေစူးရောက်ခလုတ်တွေနဲ့ရင်ဆိုင်နိုင်ပါတယ်ဒါပေမဲ့ဖျားသခင်ဟာအစိုးရမြင်းများရဲ့နှလုံးသားကိုတို့တိချင်းအဖြစ်လွေလွေကူကူလျှောက်သွားနိုင်ပါတယ်ဒါကြောင့်ဘယ်တော့မှစိတ်နဲ့မကြပါနဲ့လို့အားလုံးကိုတိုက်တွန်းအားပေးချင်ပါတယ်အမှုတော်မှာတစ္ဆာရှိစွာနဲ့မမမရက်မမမမရက်တည်နိုင်ကြပါစေလို့အားပေးတိုက်တွန်းရင်းဒီနေရာမှာနှိကုံချုပ်လိုက်ပါတယ်